တီဟရန်မြို့မှာပြုလုပ်ခဲ့တဲ့မျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးမှုအတွင်အီရန်ထိပ်တန်းခေါင်းဆောင်ကအစ္စရေးနဲ့တိုက်ခိုက်နေတဲ့စစ်ပွဲမှာမိမိတို့ပါဝင်မှာမဟုတ်ဘူးလို့ဟာမတ်စ်အဖွဲ့ခေါင်းဆောင်ကိုပြောကြားခဲ့ပါတယ်။ဟာမတ်စ်အဖွဲ့ဟာအောက်တိုဘာလ9ရက်တိုက်ခိုက်မှုတွေမတိုင်ခင်ကြိုတင်သတိပေးမှုမရှိခဲ့ဘူးလို့လည်းအယာတိုလာအလီခါမီနီကဟာမတ်စ်အဖွဲ့ကိုဆွဆွဲလိုက်ပါတယ်။ဟာမတ်စ်ကိုကြောထောက်နောက်ခံပြုပေးနေတာကြားပြီးဖြစ်တဲ့အီရန်ကဟာမတ်စ်အဖွဲ့ကိုဆက်လက်ထောက်ပံ့ကူညီပေးသွားမယ်လို့တော့အလီခါမီနီကပြောပါရယ်။ဒါပေမဲ့အီရန်ဟာဒီပရိပခမှာတိုက်ရိုက်ပါဝင်မှာမဟုတ်ဘူးလို့အလီခါမီနီကပြောကြားခဲ့ကြောင်းအမည်မဖော်လိုတဲ့အီရန်အရာရှိ၃ယောက်ကပြောပါရယ်။ဟာမတ်စ်အဖွဲ့ရဲ့မဟာမိတ်ဖြစ်တဲ့လက်ဗနွန်ကဟစ်ဘိုလာအဖွဲ့နဲ့အီရန်ကိုစစ်ပွဲထဲမှာပါဝင်ဖို့ပါလက်စတိုင်းမှာတောင်းဆိုနေကြတာတွေလည်းဆက်လက်မလုပ်ဆောင်ဖို့ဟာမတ်စ်ကောင်ဆောင်အစ္စမေးဟာနီယာကိုခါမေနီကပြောကြားခဲ့ပါတယ်။ဟာမတ်စ်အဖွဲ့ရဲ့အစ္စရေးကိုဝင်ရောက်တိုက်ခိုက်မှုကြောင့်ဟစ်ဘိုလာအဖွဲ့လည်းအံ့ဩသွားခဲ့တယ်လို့ဟစ်ဘိုလာတပ်မှုတစ်ယောက်ကပြောပါတယ်။ဒါပေမဲ့အီရန်ကြောထောက်နောက်ခံပြုပေးထားတဲ့လက်နက်ကင်အဖွဲ့တွေကစီးရီးယားနဲ့အီရတ်ရှိအမေရိကန်တပ်စခန်းတွေကိုတိုက်ခိုက်မှုတွေပြုလုပ်နေကြပြီးယီမန်နိုင်ငံရှိဟူသီအဖွဲ့ကလည်းအမေရိကန်နဲ့အစ္စရေးကိုတိုက်ခိုက်နေပါတယ်။ဟာမတ်စ်အဖွဲ့ကအစ္စရေးကိုတိုက်ခိုက်ရမှာလမ်နော်ယီမင်အီရတ်နဲ့ဆီးရီးယားရှိမိမိတို့ရဲ့ညီကိုအစ္စလာမစ်အဖွဲ့တွေပူးပေါင်းပါဝင်ကြဖို့တိုက်တွန်းထားပါတယ်။ဒါပေမဲ့အီရန်ကသူတို့ကိုအစ္စရေးဒါမှမဟုတ်အမေရိကန်ကမတိုက်ခိုက်ဘူးဆိုရင်စစ်ပွဲမှာတိုက်ရိုက်ပါဝင်ဖို့မရှိဘူးလို့ခါမီနီကပြောပါတယ်။